Okay, Mingla Ba, the Gate Ampio in Genoru Nangama, a jamming Louis the Weddy, Minkali, the Weddy, a muta bona, Yaujali, Erasuro, the Weddo, Dambi Louis, the Weddo, a mutami duga, Swan A. P. Low Nine is we, Genoru Dambi, a dread a juicy, eh? Taro, that Genova, Dambi Pumbi, Dawani, Giapo.Now, Nanga Nine, the Dambi to wear she though mute me do ye a queen meeting people down when she. Ella John, General Sate, a good anger let the media muitare cajaro, General Dambi ye, the bounce of from you to the Musui, that mute me ye cancanadi, a ye chiedu, Nagurea go sate she, eh? Aro, now the car, take double, take to the Lunga do a dray ye, Kabama.ဒီဘယ်လိုပြောမလဲအောဇာကြီးရဲ့ဆွေးနွေးပွဲဖြစ်တော့ဒီတက်တော့နဲ့ကျွန်တော်တို့တိုင်းပြည်မှာမယင်းနီးသေးတော့တချို့တဲ့ယင်းနီးပါမယင်းနီးသေးတော့လူငယ်တို့ကိုမိတ်ဆက်ပေးဖို့သူပြင်ဒီအမျိုးသမီးအရှူကိုတဲပြီးမိတ်ဆက်ပေးရဆိုရင်တော့ဒါကျွန်တော်တို့ဒါမျိုးသမီးအခွင့်အရေးမြင့်တင်ရတဲ့ရမယ်လူငယ်တွေရဲ့အတွေးခေါ်အစွမ်းအားမြင့်တင်ပေးဖို့လေအဲရောက်တယ်အဲ့လိုပဲပေါင်းစုံပေါ့လေအဲ့ဒီအတွင်းနဲ့ကျွန်တော်ဒီစာအုပ်ကိုရေးပြသွားတာပါ ပြောရင်ကျွန်တော်တို့ဘဝမှာလူတိုင်းဒီအခက်အခဲရှိတယ်ပေါ့နော်အခက်အခဲရှိတယ်ဘလောက်ပဲပြည်စုံတဲ့လူတို့ဘလောက်ပဲချမ်းသာတဲ့လူပဲဖြစ်ဖြစ်စိန်ခေါ်မှုတွေအခက်အခဲတွေရှိတယ်အတူဖြင့်မပြည်စုံတဲ့လူတွေကပိုပြီးတော့စိန်ခေါ်မှုကြီးတယ်အတူသဖြင့်ငါကျွန်တော်တို့တိုင်းပြည်မှာဒန်းသူအခွင့်အရေးမရတော့အမျိုးသမီးတွေအတွက်စိန်ခေါ်မှုတွေပိုပြီးကြီးတယ်ဒါတော့ကျွန်တော်တို့တိုင်းပြည်မှာမဟုတ်ဘူးပြောရင်နိုင်ငံအားလုံးလိုလိုဒီအမျိုးသမီးတွေရဲ့အဲဒန်းတူအခွင့်အရေးမရတဲ့အတွက်စိန်ခေါ်မှုပိုကြီးရဲ့အဲ့ဒါကြောင့်ကျွန်တော်ကအကြောင်းအရာကိုရွေးတဲ့အခါကျရင်ဒီစိန်ခေါ်မှုတွေဂျားရဲကနေပြီးတော့အောင်မြင်အောင်ကျိုးပန်းနိုင်တဲ့အမျိုးသမီး၁၀ယောက်ဒါကတော့ကိုယ့်ရဲ့ main theme ပေါ့နော်အဲပြောရင်တော့အတူပြောရင်တော့အခက်အခဲကြားကအောင်မြင်အောင်လုပ်နိုင်တဲ့အမျိုးသမီး၁၀ယောက်ကိုရွေးပြီးရေးပြတယ်အဲ့လိုတော့ပြောလို့ရတာပေါ့နော်ဟုတ်စာအုပ်ကြော်ညာတော့မဟုတ်ဘူးကျွန်တော်စာအုပ်ထဲဖတ်ကြည့်မယ်ဆိုရင်ဒီအမျိုးသမီး၁၀ဦးရှိအဲ့ဒီ၁၀ဦးဒီမတယောက်နဲ့တယောက်အနေထားမတူသို့တော့အားလုံးရဲ့အနေထားဒီအဲပုံမှန်အားဖြင့်ကြော်ဖြတ်ဖို့မလွယ်တဲ့စိန်ခေါ်မှုကိုဟိုရအောင်ကြော်ဖြတ်နိုင်တဲ့အမျိုးသမီးတွေလို့ကျွန်တော်တို့အဲ့လိုနားလေတယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒီအကြောင်းအဲ့ဒီအပေါ်မှာမူတည်ပြီးမှကျွန်တော်ကဒီမတူခွဲပြားတဲ့အမျိုးသမီးတွေကိုကျွန်တော်ယူရအဲ့တော့ဒီမှာကြည့်မယ်ဆိုရင်ဥမာဆိုပါတော့အဲဒီယာခန်းဆိုရင်သူဒီအာရှຫນွယ်ပါသို့တော့သူမိဘဒီအာရှအမေဒီအာဖဂန်နစ္စတန်ကဟိုဟာပေါ့နိုင်ငံသူပေါ့နော်အဖေဒီပါကစ္စတန်နိုင်ငံသားသို့တော်သူတို့မိသားစုဒီနော်ဝေးကိုရွှေ့ရဲ့အတွဲဒီဒီယာခန်းကြတော့နော်ဝေးမှာကြီးရဲ့ကြီးရဲ့ဆိုတဲ့အခါကြတော့သူဒီအာရှຫນွယ်ပါမွတ်စလင်ဘာသာကိုကိုးကွယ်တဲ့လူငယ်မျိုးသမီးတယောက်သို့တော်သူကြီးတာဒီဥရောပတိုက်လီဘရယ်တန်ဖိုးကြီးကြီးရဲ့နိုင်ငံမှာကြီးတော့သူ့ရဲ့မိဘရဲ့စံတန်ဖိုးနဲ့သူကြီးရဲ့နိုင်ငံသားသူဒီ struggle လောက်อ่ะအဲ့တော့သူဘဝရဲ့အခက်အခဲဒီအဲ့ဒါအဲ့လိုပြောနိုင်တယ် now ဥမာဆိုပါတော့မီဂေးလာဒီပရင်ဆိုရင်ဒါသူဒီအာဖရိကတိုက်ကမတန်ဆင်းရဲဆီယာလူယွန်ဆိုရဲနိုင်ငံမှာနေတယ်ဒီနိုင်ငံဒီပြည်တွင်းစစ်ဖြစ်တော့ဒီပြည်တွင်းစစ်နဲ့သူမိဘကတည်သွားတယ်တည်သွားတဲ့အခါမှာသူဒီမိဘမဲ့ဒီဟာကိုရောက်တယ်အဲ့ဒါနေပြီးတော့အောင်မြင်တဲ့ဟိုဘယ်လေးအကားပညာရှင်ဖြစ်အောင်ရုန်းခံရတာဒီအတော်မလွယ်ဘူးအဲ့လိုပေါ့လေကျွန်တော်ပြောမယ်ဆိုရင်တယောက်နဲ့တယောက်ရုန်းခံပုံကြီးမတူဘူးသို့တော့အကုန်လုံးကိုခြုံကြည့်မယ်ဆိုရင်မီကေလာဒီပရင်ဆက်စကားပဲကျွန်တော်ကိုးကားပြောရင်လူငယ်တွေကိုအိမ်မက်တွေရဲရဲမက်ပါเนาะဟိုဆိုမဖြစ်နိုင်ဘူးဆိုတာမရှိဘူးအရေးကြီးရပြီးတန်သိထန်နဲ့တကယ်ကြိုးစားဖို့ပဲလိုတယ်အဲ့တော့ဒီ၁၀ယောက်ရဲ့ဘဝကိုဟိုဖတ်ကြည့်လိုက်မယ်ဆိုရင်တကယ်ခိုင်မာတဲ့တန်သိထန်သာရှိပါစေမအောင်မြင်နိုင်ဘူးမဖြစ်နိုင်ဘူးဆိုတာမရှိဘူးဆိုတာတကယ်ယုံသွားလိမ့်ဒါတဲ့တကယ်လက်တွေ့ဖြစ်ရလို့ကျွန်တော်ပြောနိုင်ဟုတ်အဲ့တော့
A dream in Pumbo Suradi, General Rudi, and Namati Checaro, General Rua, Tibu Luri, no Tibu Luri, our General Rua, the Ujin, Bawau, Sindare, Suin, General Bawau, General Rubalu, Pompo, Malabo, no, General Bawau, Balu Pompo, Babchine, Elu Sindare, Kama, O Pitin Pitite, Kamone. Imanja Pana and Pipu Sui, D. Adria Yiji Aro, Mangane Adria Busui, Kuti, Knowledge Bono, and the Chadu di Balu Yungane, Pawama Balu Kakeri Shie, Diluha Mugu, Pamangangan Nale Ma, Nat Ujin Pawa Adre, Balu Kan Ujet, Balu the Bora Mu Pima, no, Nadi Aumi Me, Nadi, Nadi Bidre, Nad Sumu Taiwan Adre, Ku Jubu Nine, Lu Pimelu. Dilu Hamu Pianina Bono, Uma di Masuluci, General Maria Atencio, to the General di Venezuela Nanga. Aro, to a lunga diaunin and two pega, two Nuyadi Jumpy at Swim, Meganga, who Sama Campbell, non Nuyadi than any pool, a UA two pia UA Jacka, Gune Loma Mature, Lurine, Tree Kama, go below Turusia theme. Go out to do bathing beam. D. Cone, Matu, Quepiare, Lurine, Balu, Bounding Sassan, be a Balu the Board Harmony. Ahaw, two piga, beautiful, beautiful, beer. Aro, Dodo, Aradi, Tungazing Aro, to let the Boma Babu, Dodo, Nidi, Elu, Nuyadi, Sama, Candy, do, the Kubi, the Kupiane, Deema, do a General Di, Sama, Candacuma, Tune, a Campo di. General D. Muslim Mutami Piani, a Campbell, two of Mionina, the two ne, Pio Baba, a do do bought the D. An out Nangan style, a Campbell Mionine, Dudo to Saint Pietuare. Dabeman, now Pian Sinare Kaja, D. Mutami Uda to Aidunga, the Nuni Tridine, Sassan Nine Line, D. Mutami Sika, Umasubaro, Arayin Jimu. สาธเป็นอดีตลูกหาฤดูเต็มในในสวัสดิ์บ่าวว่าเออเปียวเจนน่ะก็บาเลยสอจนรู้ดีมันกันเนี่ยด้วยขอตะคู่ผิดผู้สุยเจเปญเนี่ยอมีหิบุรู้เลยเจเปญเนี่ยอมีหิบุสว่าเลยกูก็นอลิหิบุรู้เลยนอลิหิบุรู้ดีดีขึ้นมาสุยจนรู้สาภัจจินและสาภัจอะดามอมอยู่จุจิจินะจิเนาะคีตวาล่ะเป้ผิดๆดาတော့ตะอู้จีนเนี่ยอฉีอณีปုံมามูดีพี่รอเนาะดูกู ကိုယ့်ရဲ့အသိပညာဆက်ဝင်ပေါ့ကိုကျေပန်းအောင်ဖြန့်နိုင်မှာကိုဒီဒါတွေကိုလေ့လာရင်းနဲ့ကိုမှမှန်ကန်တဲ့အမြင်မှန်ကန်တဲ့သဘောထားရှိလာမယ်အဲ့လိုတော့ကျွန်တော်အကြံပေးလို့ပါအဓိကပေးခြင်းနဲ့ ပါကြောင့်လဲဆိုတော့ဒီကနေ့ကဘာကြီးကိုပြောတာဒီကျွန်တော်တို့ကဂလိုဘယ်လိုက်ဇေးရှင်းကဘာယူဟာကြီးဖြစ်သွားတယ်ပြောတယ်အဲ့တော့ကျွန်တော်တို့တနိုင်ငံနဲ့တနိုင်ငံကူးလူဆက်ဆံတာတွေများလာတယ်အရင်ကျွန်တော်တို့ငယ်စဉ်ကနိုင်ငံခီးသွားဖို့ဆိုတာဒီတော်တော်ကြီးကိုတောင်းတန်းလူမလုံနိုင်တဲ့ကိစ္စအဒီခေတ်မှာတော့ခီးသွားဟိုတမင်းသားကြီးတောက်ဆိုလို့အတော်များများသည့်ယူရီးယားသွားတယ်မလေးရှားသွားတယ်စသဖြင
ကောင်းတဲ့အရာတွေကိုကိုတူချင်းအတွက်ပဲဖြစ်ဖြစ်ကိုနိုင်ငံအတွက်ပဲဖြစ်ဖြစ်ကောင်းတဲ့ဟာတွေကိုလက်ခံမယ်မကောင်းတဲ့ဟာတွေကိုတော့ကိုကကိုယ့်ရဲ့စံတန်ဖို့ပေါ့နော်ကိုနိုင်ငံရဲ့စံတန်ဖို့ကိုယ့်ရဲ့စံတန်ဖို့နဲ့ချိန်ပြီးမကောင်းတာတွေကိုပယ်ပင်အဲ့လိုရွေးချယ်နိုင်ဖို့ဒီအမတန်အရေးကြီးတယ်အဲ့လိုရွေးချယ်နိုင်ဖို့ အတွက်เนาะကျွန်တော်တို့ဒီတခြားသူတွေဘယ်လိုတွေးရဲဘယ်လိုမြင်နေဘယ်လိုလုပ်ခိုင်းနေဆိုတော့သိဖို့အရေးကြီးကျွန်တော်အဲ့ဒီစိတ်ကူးနဲ့ဒီအခြေခံနဲ့ကျွန်တော်စာအုပ်မှာပါမဲ့အမျိုးသမီးတွေရွေးတဲ့အခါဒီဟာလေးနဲ့ကျွန်တော်ချိန်ထိုးပြီးတော့ရွေးကြည့်တယ်ပေါ့